Alamak, ini nama. Jangan di ni nasi siam yang ni tengah hari selebihnya lejenome. Ya di ni lejen anga jenaru. Jangan tak jadi ya lejen begini le slow rope petang wane terbiar. Ya di sini dapat lejen apa juga. Ya di sini nama ya jenaru kanwemnya ini apa. Di surah surah ada jenaru angin juga. Ya di sini mana jenaru kau tadi terpala apa le? Tinggal tido mabari. Tinggal ada yang di sini mabari le hari le yang pala om. Ya kau tadi ada tuan lain di sini dapat umah ni le nak kudung gua ni le mabari. Ya gu di sini mana kau tadi jenaru nak kudung gua le tu dosa macam dia. Ya di sini apa sih mah? Kori ini sama le kau tadi lagu apa? Saya kau tadi lagu jenaru yang sambil kain le ah. Dan yang jauh bila ni, ya permaga dia, permaga a, c, pin minzang ni, b sebiji lah. Jadi minzang tu jual apa? Oba lupa, c, oba, b. Jadi kau ni apa? C oba b kau. Apa minzang ni ialah apa b ni? Kali beli sedua, c kau ni mana jual apa? T. B no kan? Jika ada mah B no ye piston pangwita piston wah jono lu mana jono lu cuci tulu kan? Jie, ni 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 dia ada ni piston korang. Jadi kalau ni cuci cuci mana jono lu baju dia cuci lompat jie tulu, cuci ada dan tongi ni ni kan? Ni ni tulu, jadi kalau tulu ni ni ada ni jono lu. Pesan untuk mereka. Jauh baju, ciri ne, tuai biar dia kau, anda pungan ni mah, kau pungan ne, kau nama ne, dia biar tunggal, no, ciu babi, kalau kami yang dalam ini lah babi, apa baju, baju ciri sama tu babi nukang, pang ini lah. Kau tengah dalam ni ane ne, mana shock ni mah, si wira ini biar aku. จีมีน้องลิบานมีน้องลิบอุบาลมาเนี่ยจีอุบาบีก่อนเว้ยมาทำดีกว่าเอาไปอธิษฐานบีนี้เอาไปจุดจุดกูจะดูเรื่องเว้ยเรื่องกูมาทำดีกว่าจีอุบาบีก่อนจีอ่ะจีอุบาบีก่อนยังรู้ก็อธิจีก็พอเพราะก่อนในปงงานจะมาเรื่องกูจีก็ดีกันจีก็ดีดีชาวจูงานอยู่แล้วแต่ดีจูนะแล้วมันมาตัว พอตัวเช่าอยู่เลยนี่แหละเป็นตัวละมันเนี่ยจะไปอะไรไอ้ก็พงษ์มาเนี่ยจะรู้พอตัวอยู่เจ็ดสิบกว่าปีอะไรจะอัตตาอาบีทำไหมจะอัตตาอาไม่ใช่จะละมันในตาดีที่อยู่ในที่ตัวแรกพอตัวอยู่ดีตามมีดอกเดี๋ยวแล้วก็การงานนับงานอยู่ทุเรียกมาพี่เด็ดนั่นพี่แดงลูกคอ อันนี้ก็เป็นงานที่เราว่าจีนยังจำปีนี้เลยจีว่าปีก่อนเข้ามาจะพอตรงจีว่าได้ไหมเดี๋ยวมาไปถามนะอาจจะตัวก็เป็นงานที่เป็นงานที่มีมาแก้มันเลยว่าจีอยู่กันมาตายลูกไปได้ยังทำอะไรตัวเล็กเลยเนี่ยแต่เนี่ยแต่ยังจำปีก่อนนะเล็กเลยงานอยู่แต่เนี่ยเอาส่วนวัดจีอยู่จีว่าปีอันนี้ แล้วยังจำว่าแล้วยังมาดูเล็กเล็กงานอยู่แล้วแต่ที่อยู่ทำอะไรเดี๋ยวแม่เล็กเล็กแล้วแต่แค่ไปแล้วบ้างฮะฮะจีว่าพี่ก็เอากระดูกทัดจีเมย์เอากระดูกว่าจีอะไรที่จีบงานนี้แล้วแต่ปงงานก็ติดหู ชิมาจรวดจีบงานนี้แปลงเป็นนักกู้จีก่อนธรรมะกู้จรวดธรรมะที่กูมาเจอหน้าลีตองเรียนอยู่ในช่องอาจีแล้วก็งานกู้จรวดเองนักกู้จีมาสาบิลีจีเงี้ยเลยคนนั้นใครเนี่ยชาวจูงงานจูดจีจูราจีเลยนะแล้วกู้จีบงานจรวดนักกู้
ပုံစံတော့တဲ့အတူတူကြောင်းနဲ့သူ့ပုံစံဘယ်လိုလာလဲကြည့်အောင်သူရက်ကမှ5ဂျူတတရက်ကမှ6ဂျူနောက်ထပ်အောင်မှတတရက်ကမှလည်း7နဲ့2နဲ့7ဂျူနဲ့2ဂျူသူ့ပုံစံဘယ်လိုကံလဲဆိုရင်ကြည့်အောင်လက်မကိုသူရက်ကမှတင်မယ်6ဂျူလက်ခလေးလက်ညူက5ဂျူလက်တကြွေက2ဂျူလက်တန်း1ဂျူရ6 5 1 7 6 5 1 7 6လိုလမ်းကြောင်းကြောင်းကြည့်မယ်6ဂျူ5ဂျူလက်တရေ1လက်တန်း1ကြည့်မယ်တချီဘရနော်ထပ်ပုံစံတစ်ပါပြန်လွတ်မယ်ဒါလည်းပြန်ကန်မယ်6 5 1 7ကြည့်မယ်ဆက်ကပ်ပြန်ကန်ကြည့်မယ်6 5ဒီရကောဒီကူထပ်တော့မယ် A minor ညင်းဆောင်မရတာပြီးကြီးလိုရတာပေါ်ကကျိုးကြီးတခြားကိုတွဲပြီးတော့ကန်ပြရမှာเนาะ A minor ညင်းဆောင်ကြီးတော့ A minor ပုံစံမျိုးတော့ညင်းကန်ပြီးပေါ်ကကျိုးကျိုးထည့်ပြပါကျိုးလဲဆိုတော့နံပါတ်6ကျိုးလက်တန်းလေးနဲ့ထည့်ပြင်ဒါ3ခွန်းမြောက်မှာနံပါတ်6ယူလက်တန်းနဲ့ပြည်တဲ့အညီများအတန်ဒီကျွန်တော်ကြီးတန်းပေါ့နော်ကြီးနှုတ်ရဲ့အတန်ဖြစ်တယ်အဲဒါကြောင့်အိမန်နဲ့ကိုယ်ရဲ့မှာအပေါ်ကကျူးကြီးချောင်းကြီးနှုတ်ကိုပေါင်းပြီးထားရင်ဒါအိမန်ကမြင်းဆောင်ကြီးလို့ရေးမယ်အိမန်နာဟုတ်ပါကြီးကော့အဲဒီတော့ခံရတော့ခက်ပါတယ်အဲ့ဒီမနာပုံစံကန်လက်တန်းလေး6ယူထည့်ပြီးမယ်ဒီကြီးမယ်အဲ့ဒီပြန်လုပ်မယ်ဒီမနာပုံစံကန်လက်တန်း6ယူကန်မယ်အဲ့တော့ပြန်လုပ်မယ်ဒီမနာပုံစံကန်လက်တန်းနံပါတ်6ယူရပုံစံဒီမှာကြတော့ C မြင်းဆောင်နဲ့ E ကိုရေးထားတယ် C over E ရစီပေါ့ကံမဲ့6ကျိုးလောက်ကံပြီးထားရင်ဒါပေါ်သွား6ကျိုးဒီ E ရံပေါ့နော် E note ရံအဲ့ဒါ6ကျိုးလွတ်တန်နဲ့ D ပြီး C ကိုတွဲပြီးဒီမှာဒါ C over E ပုံမှန်စီကံလို့ယူတော့နံပါတ်6ကျိုးပေးပြီလားအမှတ်ရကျူနေတဲ့ဒါ C over B ကောဖြစ်တာဒီပုံစံအတိတ်တွေတော့မဟုတ်ပါဘူးရှင်းမဲ့ကန်ပြီးကြတဲ့ကောပုံစံမျိုးအနည်းငယ်ဒူဒူပုံလျှော်လေးလုပ်လိုက်တော့ဒီနေ့တီးရမယ်ကောတက်တယ်ထွက်လာဒီလုံးလုံးပုံစံတက်ဆိုတော့ခုနကជីပုံစံမရှိဘူးနော်ជីပုံစံအဲဒီကောဒီကိုကျင်းနန်းချောင်းချောင်းပြီပေါ့နော်ကောဒီဆိုဒီကတော့ခုနရှိရကျူပါပြီနဲ့နောက်ထပ်အတစ်ခုပေါ့နော်အဲ့ဒါခုအနေနဲ့ကျင်းပြီအဲဒီခိုင်းလို့ပဲကျွန်တော်တို့ဒီကောဒီကိုယင်းခိုင်းတော့နန်းချောင်းချောင်းမယ်အဲဒီနန်းချောင်းချောင်းလို့ခိုင်းတဲ့အချိန်ကျွန်တော်တို့ဒီကုတီမဲလက်ခံနဲ့တွေ့ပြီးပြန်တီးကြည့်ပေါ့နော်ဒီလိုတော့ဘီပက်တာ1နဲ့ပြန်ပြီးကုကော့လေးခုရင်ဒီကြည့်ရမယ်ပထမ G over B နောက်ဒါ G C minor over G D C over E ဒါနော်အခုပြန်ဒီကြည့်မယ်တစ်ဆက်တည်းဒီကြည့်မယ်စတဲ့မြန်လေသူညီလေးရဲ့လူတီးကြီးပေါ့နော်ဒီကော်နေတာလေး gain နဲ့နေတာလေးတီးအောင်ပြည့်ရှင်တော်တို့တရှင်းကိုစပြီးတီးကြီးပါမယ်တရှင်းတီးကမှကျွန်တော်တို့ပါကော်ရီပါလည်းရင်ကြီးအောင်အီမိုင်နာကော်ပါမယ်ဂျီကော်ဂျီကော်မှကျွန်တော်ကကော်တင်နဲ့တီးပြရမယ်ဒီတီးကြီးနဲ့ကြည့်ရမတော့တော့နော်ပေါ်တင်နဲ့ထည့်ပြီးဒီပြန်
နောက်ဒီကောပါမယ်နောက်ခုနစီဝါဤပြန်ယူစီဘောနော်စီဝါဤနဲ့စီနဲ့အပေါ်ကျိုးလေးလွတ်တာနဲ့ပိတ်တာနဲ့ကွာနော်နောက်ဒီမိုင်းနာပါမယ်ကောတဲ့ကြီးဝါပြီးပါမယ်နောက်အီမိုင်းနာဝါကြီးဒါဒီကောရယ်ပြန်ပါတော့ရောနှုတ်သွားလောက်ရင်စပြီးရောကြီးရောကျွန်တော်မှာပေါ်မှာရှင်ကောင်းစဉ်ကံရမြာဤမြန်ဆိုတော့အငဲကံရမှာကြီးကြီးပေါ်မှာဆလိုရောပြီးပတ္တံဝံရှင်ဘာဒီဘယ်လိုခွဲတာလဲကြည့်အောင်ဒီမှာ intro ပါမယ်နောက် bass ပါမယ်နောက် chorus ပါမယ်ပြီးရင် solo ပါမယ်နောက် ending ပါကျွန်တော်တို့တော့ကြည့်အောင်ဆက်ပြီးတော့ intro မှာကျွန်တော်တို့ E minor press တင်ရာ0 3တော့ဖြည်းပြီးမယ်နောက်မှာ C7 3ညနာမယ်နောက် G တဖြည်းပြီးမယ်နောက် 0 D တဖြည်းပြီး 0 တဖြည်းနာမယ်အဲ့လိုပုံစံနဲ့ကျွန်တော်တို့တခု2 3 4တွေပေါ့နော်ဒီလိုဆိုတော့တစ်ရက်ကို2ပါးဆိုတော့4 6 10ပါးအရှိပါပြီမှာကျွန်တော်တို့နောက်က E minor 1 2 3 4 4ပါအဲ့မှာဒါ intro ပြီးသွား intro ပြီးသွားတော့အောက်က bass part ကိုစောင်းမယ် bass part ရဲ့အစမှာ repeat drop ပါတယ်မှတ်သားမလား E minor 1ပါ C over E 1ပါအဲ့ဒါက E minor 1ပါထပ်လာတယ်နောက် G D ဟာပါ E minor 1ပါ C over E 1ပါE minor 1 bar, G ne, D ne, H bar. Now C 1 bar, G over B 1 bar. Now E minor 1 bar, B E minor, H bar D ne, now ma, E minor ne, G over B ne, da, quadra no di, de chessi bo, no? Chessi zo, G ma E minor H bar, B E minor di xe, G over B di xe.ဆယ်လဲဆိုရင်ဒီနော်အပေါ်ငယ်ရေနော်ပြန်ကြည့်ရအောင်နော်ပြန် C ရရတာနော် C 1 bar နောက် G over B 1 bar E minor နဲ့ E minor over G နဲ့ H bar နောက် D 1 2 3 4 D 4 bar ဒါ pass by ပြီးသွားတယ်။ဒါဆိုရင်နောက်က chorus by ဆက်သွားမယ်။ pass by က E minor 1 bar, C 1 bar, E minor 1 bar, G နဲ့ D နဲ့ H bar. E minor 1 bar, C 1 bar, E minor 1 bar, G နဲ့ D နဲ့ H bar. ပြန်အောင်ဆက်သွားတယ်။ E minor 0 3လုံးဒီမှာတစ်ချက်ဒီမဲ့တုံးချက်နာမယ်ပြင်စီတစ်ချက်ဒီမဲ့စီယိုဒလုံး rest တစ်ချက်နာမယ်ဒီတစ်ချက်ဒီမဲ့စီယို rest တစ်ချက်နာမယ်အမရဗီတော့ပြန်ပေးတာပြန်ပေးတာတော့ဒီဥမဲ့နာနဲ့ကို CD rest တူနောက်ပေါ်မှာညောင်းနဲ့1လို့ရတာတပ္ပမန်ကြောပါလားဟုတ်နော်ဒုတိယကြောကြံအဘကနံပါတ်2စပီကြည့်ရအောင်နော်အခုကပထမကြောပါပါတော့ရပီကြောပိတ်ထားတယ်နောက်တစ်ကြောပြန်ကြောမယ်ကျွန်တော်ဘတ်စဘက်ကနေပြန်ဆားတယ်ဘတ်စဘက်အစားနေပြန်ဆားတယ်အဲဒါလေးတီးလာတယ်တီးပြီးတော့အဒီနဲ့ဆိုကျွန်တော်တို့ chorus by 1မြောက်ခံလေးတီးတီးတီးပြီးရင်အမတူရကြောဖြစ်တယ်လို့နံပါတ်1ကိုရှင်းခဲ့မယ်ပြီးနံပါတ်2ဆက်တီးမယ်ဟာနံပါတ်2ဆက်တီးဆိုတော့E minor 1 bar, C 1 bar, E minor 1 bar, G နဲ့ D နဲ့ H bar. အမအောက်ဆက်သွားတယ်ဆိုလိုရောက်သွားဆိုလိုမှာ E minor rest ကြီးလာ0 3လုံးတုံးချက်နာမယ်။နောက် G D G တစ်ချက်ဒီမယ်တစ်ချက်နာမယ်နောက် D တစ်ချက်ဒီမယ်တစ်ချက်နာမယ်
Imaina Siro Tono Tonjaname Naji Dishadi Dishanam Halimu Nijay Mono Nijay Go Nijay Unaba Go Liba Tien Imaina Wamba Siwai Wamba Imaina Wamba Chiti Haba Imaina Wamba Siwai Wamba Imaina Wamba Chiti Haba DS Kura Dwi Desaknu Kura Desaknu Kura Dwi Yonaru Saknu Madani Bian Same Saknu Madani Bian Wredo Pas Pailu Ida Audiyongi Same Siye Boma Saknu Madani Ye Ajagani Bian Same Pehi Ledo Horospai Saunima Tugura Gara Hati Dibiyame Dibiyen Tugura Kura tu sedamai kura kura bermula tu, mana suruh ya oga Andy Andy bayi cima kura jah Andy bayi cima kura jah lah tu, ay kura aku bang lah, kuen Andy bayi cima tu lebih tu nasi lah, mata me ya, imaina si imaina wambari wambari lah, begini apa imaina si imaina Mambazi Chiti Hapa Yoro Bido Nyambido Nauta Jo Bian Di Me Nauta Jo Bian Di Ne Ma Fade Out Pili Ne Tan Do Vio Tashiyan Piba Tashiyan Dwa Na U Pachiya Dama No Tashiyan Dwa Na U Pung Vio Dato Di Jiva
ရှင်ဖွင့်ပြီးတော့အရှင်နဲ့အတူတွေ့ပြီးလိုက်တည်ကြီးရပါ။ညတရှင်ကနည်းနည်းတော့ညံပါလေ။ရက်ချက်ဖြတ်တော့ဒီတတရက်နဲ့ကိုယ်ကြီးလိုက်ပြောင်းနိုင်မှုတော့ဒူပါလေ။ရက်ချက်ဘုံတွေမပါအောင်သူသမထရက်ချက်6ခုပဲ6ခုပဲပါအောင်။အပေါ်တွေမပါအောင်ရက်ချက်တွေလည်းပြောင်းမလွှားအောင်ကိုယ်လည်းကျုံပြောင်းမရတော့ကျူးဆိုင်ပြီးနေပြရမှာယဉ်ကျေးနေလို့ပဲဟောဒီကူသူတရှင်းဖွင့်ပြီးတရှင်းတိုင်မင်းနဲ့အကိုက်လိုက်မတီးနိုင်သေးရင်လည်းကိုနိုင်တဲ့တိုင်မင်းနဲ့ကိုနိုင်တဲ့စီချင်းနဲ့အရင်စပြီးလေ့ကျင့်ပြီးပါယခုဒီရတဲ့ကုနာခုနဒီရနော်ဒီနေတော့မြင်တော့နော်အန်အလောင်းရေးနေမလိုက်နိုင်ဘူးဆိုတော့နည်းနည်းတော့နေဒီပေါ့သူတည်းနည်းနည်းနေမှဆို1 2 3 4အဲ့တော့စီချက်လေးကိုနိုင်နိုင်စီချက်လေးနည်းနည်းလေးလျှော့ပြီးဒီပေါ့အဲ့ရအောင်ပြောင်းပြီးပါလားနည်းနည်းပို့ပြီးတော့တတ်တတ်ရရှိပါတော့မနိုင်အောင်ထမ်းလို့လည်းမရပါဘူး။ယခုနိုင်တဲ့တိုင်မနောင်နဲ့ရင်စားပြီးတည်ကျင့်မယ်။ကျွန်တော်တို့ဒီ slow လုပ်ပြီးရဲ့စတိုင်ပုံစံပေါ်လျောင်းလို့တခြင်းနဲ့တွေ့ပြီးတော့လိုက်ကြည့်ရ။အဲတခြင်းကိုနားယူအောင်နားထောင်ထားမှဆိုရင်ဒီ B ရဲ့စတိုင်ကဒီတခြင်းပုံစံမျိုးဒီတခြင်းစတိုင်မျိုးလားဆိုတော့ဟောဒီလိုပြီးနဲ့တီးရမယ်ဆိုတာ။ဒီနဲ့တွေ့ပြီးတော့တည်လာ။အဲ့ဒီတော့ဒီတင်တဲ့ course တွေမှာပါတယ်ရှင်းနေပြီ။နည်းနည်းတော့ခက်ပါလိမ့်မယ်။အခုဒီ decision ကိုလည်းကျွန်တော်တို့နှစ်ခံတည်ရင်နားပြီးပါမယ်။ quantity လည်းပါတဲ့ကြောင့် D ခတ်တာနဲ့လက်ခတ်ပုံစံအသက်ဖြစ်တဲ့ကြောင့်ကြီးညက်အောင်ကြားမှတည်ရင်နားပြီးပါမယ်။ဘုရင်လေးမှာကျွန်တော်တို့အထပ်သင်ငန်းစာဒီဆက်တော့ပါ။နောက်တစ်ခါအထပ်ပြောချင်တာလက်ခတ်တွေတင်လာတာ၃မျိုးရှိပါနော်။ပထမဆုံးချိန်ကဘူဘီတခုနောက်ကဘူပတန်တူခုနောက်ကခုတီတခုက slow low ဘီပတန်မှာတုံးလို့ရှိတော့မရှိတော့သူ့ရဲ့အခြေခံရိုက်ရှက်ပုံစံသူ့ရဲ့တိဆောက်ထားတဲ့ပုံစံအဖြတ်တောက်တူသူ့ရှာချာမှန်လဲမှန်ကောင်ဒီဒီဇိုင်းနဲ့အဖြတ်တောက်တူလည်းသိအောင်အကျင့်ပြဖို့လိုပါငါးချက်ဆိုရင်ငါးချက်ပဲတီးရပါမယ်အပေါ်တွေမှာပါပါလိမ့်အတန်ငါးတန်ပဲထွက်ရစလိုလိုပြီးမှလည်းကျွန်တော်တို့အချက်6ခုရှိရင်6တန်ထွက်ရမယ်အပေါ်တွေမှာပါပါလိမ့်အဓိကကိုယ်ညာဘက်လက်ကိုကျွန်တော်ကွန်ထရိုးလုပ်အောင်လေ့ကျင့်တာရှိမယ်လို့ပြောခဲ့ညာဘက်လက်ကိုကွန်ထရိုးလုပ်အောင်လေ့ကျင့်တာဖြစ်လို့ညာဘက်လက်ကဘယ်လိုချက်တီးတယ်မှမသိဘူးねအထီးညာအထီးရဲ့ဘွားချင်သွားအရာချက်မနဲ့ချက်မှန်းသိတီးနေပုံစံမျိုးဆိုရင်အဆင်မပြေပါဘူးကိုမသိနေဘူးလို့ပြောပါတော့နော်အဲ့လိုရိုက်ချက်ပိုးပြီးပါတယ်ပြီးရင်ကော့အကူပြောင်းနေမှာကော့အကူပြောင်းနေမှာကျွန်တော်ကညာတော့ဖြင့်စင်တာဆော့ပြီးတော့ရွှေ့တယ်ပြောင်းလို့ဖြစ်တော့ကော့တစ်ခုနဲ့တစ်ခုအကူကြားနေမှာအတန်ကြီးပြက်တာဖြစ်တတ်ပါတယ်ညချိန်ခံပြီးရိုးရိုးလေးဖြစ်ပြီမဲ့အကော့လူအတန်ဆက်အောင်ရွှေ့တတ်ဖို့တိုင်မင်းကဲမနော်သူရဲ့တိုင်မင်းသဘောတရားကိုဒီဒီနဲ့ဒီလိုမျိုးနဲ့တိုင်မင်းနေစီချက်တွေနိုင်လာမယ်ရွှေရပြောင်းတဲ့ခါမှာလည်းစီချက်တွေနဲ့ခိုင်ညာရွှေနိုင်လာလို့ကျွန်တော်ဒီဒီနဲ့တက်ရတာပေါ့။ဒါကြောင့်တော်တော်များများမှလူဝဲချက်တွေအားရပါ။ယခုနကူးပြောင်းနေကော့ကူးပြောင်းနေမှာစောသွားရင်တန်တီးပြီးပြတ်တော်တော်ကြီးကွက်ကွက်ချက်ချက်နဲ့တန်တီးထွက်မယ်။ပြီးရိုက်ချက်အပေါ်ကြီးပါလာတဲ့ခါမှာအတန်ဒီဘလိုဖြစ်လဲဆိုတော့ကျွန်တော်အခုရေနမူနာရေးပြီးပြအောင်ဟောရခုကျွန်တော်တို့ကအခုရှိမှတီးပြီးခဲ့တဲ့ကိုကိုပြီးပရမသုံးတီးပြီးခဲ့တဲ့ကျွန်တော်ဒီပရမသုံးခြေလက်ခံကိုကိုပြီးကိုကိုပြီးမှဆိုရင်ရချက်က1 2 3 and 4နော်ဒူဂျန်ဒူဒူဂျန်ပြီးပါနော်အဲတော့ခြေစွမ်းကျွန်တော်ခြေကိုပြီးကြောင်းပြီးခဲ့သူ G Emmanuel CD 7ဟာကောင်ဒီတဲ့ကောင်ကျွန်တော်ထားပါ G နော်တော့တီးပြီး1 2 3 and 4ဟာ yeah ခုနကကျွန်တော်တို့အတန်ဆက်ရင်ကော့ပြောင်းတာ
နောက်တစ်ခွက်ကိုကူးရတာမှာစန္ဒာစောပြီးတန့်မရွှေ့အောင်ရိုက်ချက်ကတီးပြီးကကြည့်တယ်တန့်ရွှေ့လို့ရင်ကော့တစ်ခွက်နဲ့တစ်ခွက်အကူရမှာအတန်ကြီးအပြတ်သွားတာအဲဒါမျိုးနဲ့ဘီဒီဘောလို့လွတ်လိုက်နောက်ဆုံးရက်ကကျန်းပြီးကကြည့်တယ်အတန်လွတ်ပြီးနောက်တစ်ခွက်ကိုပြောင်းယူလိုက်ခုနကရက်တိုက်ပါအဲဒါမျိုးနဲ့ပြန်ပြီးမနောရရကကြာတယ်ညနေကင်ထားအောင်ဟောမကင်ဒီမဲ့တန်းလွတ်ပြီးတော့ကိုရွှေ့ပါမယ်အချားမှာအတန်းပြက်ဒါဒီမဲ့တော့စီကျတော့လွတ်တန်းနေပါတော့တိတ်မသိတာဖိထားတဲ့ကျိုးဆိုတော့လွတ်လိုက်ပြီးတော့တန်းတန်းပြက်သွားတယ်ဒီဈေးပန်းနေကြီးကိုကူးတာကြီးရနေဒီမဲ့တော့ကူးတာဟောတန်းထွက်လိုက်အမှန်တော့တန်းပြက်သွားအဲဒီဈေးပန်းနေကြီးကိုကူးတဲ့လုံးဝဆောင်ဒီနေတဲ့ဒီဈေးမနာဒီလိုဒီမှာကြည့်ဦးကြောင်းနော်အဲ့တော့ဒီဘက်ကမတီးသေးဘူးလေခွာကျူရွှေ့ထားလို့ဖြစ်နေအဲ့တော့ရှေ့ကဒီဈေးမနာပျောက်သွားနောက်ဆုံးရချက်မှဖြစ်တယ်နောက်ဆုံးရချက်နဲ့နောက်တစ်ခွက်ဒီမှာအဲ့လိုမျိုးဖြစ်အောင်ခွာသတိထားကြည့်ရအားပါစီနေလို့ဘူအောင်ဆိုးမနော်အပေါ်ဆန်နိုင်ဆိုရင်မြန်ရွှေရွှေပြန်တိုင်ရဒူးကြံဒူးဒူးကြံတိုင်ရတိုင်ရဖြစ်ဒူးအလိုရီဘောနော်အဲဆက်အောင်တက်နိုင်ကတိုင်မင်းနဲ့ကဲ့အောင်ပြောင်းပြီးဖို့ရည်ကြီးပါတယ်အတချက်နောက်တစ်ခါရဲ့ရဲ့အပူတွေပါတာပေါ့ပူတွေပါတော့လို့ဖြစ်လဲဆိုကြည်ရခုနကြည်မဲ့တာကိုပြန်ပြီးပြန်မှာလားတချက်ပုံလေးအဲ့လိုပုံစံများလာပြီးဖြစ်တယ်အရှင်တက်တဲ့ပုံစံနဲ့နောက်တစ်ချက်ကိုပြန်ပြီးအဲ့တော့ထွက်လာတဲ့တန်းဒုံဂျန်ဒုံဒုံဂျန်လို့ပြောမှာတတန်ပုံနဲ့ဒုံဂျန်ဒုံဒုံဂျန်ဂျန်အဲ့လိုပါနေနော်အဲ့လိုမဖြစ်အောင်လည်းကိုယ်ယူဆိုင်အပုံလည်းမပါဘူးအားလုံးယူပြန်ပြီးအံဘူတဲ့ကဘူးဆိုင်ကြီးရမယ်။အဲ၅ချက်ဆို၅ချက်ပဲ။အဲ့မှာကကိုယ့်လက်ကကိုယ့်လက်ကိုကကိုယ့်စိတ်ကပြန်ခိုင်း၅ချက်ပဲကြီးရမယ်။အဘောယူတဲ့အလူလက်ထားဘောယူဒီတောင်ယူဒီကိုယ့်စိတ်ကစိတ်ကူးလို့ဆိုလက်ကလိုက်လို့။ညခုနလိုအဘူတွေပါရောက်ပါ။ဘာရရတယ်မှာစိတ်ကမရှိတော့ဘူး။ဘာတစ်ချက်ဒီလိုဒီမှာမလာဘူး။နောက်ကအဘူတွေပါနေတာလွတ်သွားလို့ဖြစ်တယ်။အဲကွာနည်းနည်းကိုတီးတယ်ဆိုတော့ဘောလူကြီးရဲ့ဘယ်နဲ့ရှက်ဆိုတော့ကိုအာယုန်ထဲမှာတိမှုတော့တူလာမဒီပဲလွတ်သွားတော့ခေါင်းတို့ရိုက်ချက်ပူပါလာလို့ဒါကကျိုးရင်ထိရင်ထိတယ်လို့ဖြစ်တယ်အလေကောင်ရစ်ဒီနေမှာဒါလည်းဖြစ်တယ်ဟုတ်တယ်ဖြစ်တဲ့အမှန်မျိုးကြီးကျွန်တော်ပြောပြတာပါအဲ့လိုနေထားလေးတွေမဖြစ်အောင်တော့ခေါင်းတိထားပြီးတော့ဒီခိုင်လေးရင်ပြရပါဘာလာမဲ့လက်ထက်ဒီမှာရဲ့ရစ်ဒီဒီထက်ပုံပြီးတော့ဘူးစိတ်လာမယ်ပုံပြီးတော့များလာမယ်ရှုပ်ထွေးလာအဲဒီပရမတ်ရဲ့ရူးရှင်းရှင်းလေးတွေကိုကျွန်တော်တို့တသက်ရက်နဲ့အဖြတ်တော့မှအောင်တဲ့ချက်ထိချက်ဒီမှအောင်ကျိုးရည်နဲ့အပေါ်အောင်ခွဲတဲ့ခါမှာတသက်ရက်နဲ့တိတိကျကျဖြစ်အောင်နော်ယူဆိုင်ပြီးတော့လေ့ကျင့်ပြရမှာဒီလေ့ကျင့်သင်ကြားပေးနေတင်ယူနေမှာသရှင်နေအလုပ်ခဏအဲ့ဒါမျိုးသရှင်နေပုံ30နဲ့ရှင်းပုံတော့ပါပါတယ်။လက်ခံယူဆိုင်လည်း30ကျော်36မျိုးနဲ့ရှင်းမျိုးတော့ပါပါတယ်။ဒါအဲ့လိုဒီနမူနာစံထမ်းတည်ရမယ်လက်ခတ်တွေရိုက်ချက်တွေသရှင်တွေအကုန်လုံးကြည်ရဲတည်နေတော့ဆိုလို့ချင်းကိုယ့်ရဲ့ဘယ်လက်ညာလက်ဒီကောင်းကောင်းကိုယ် control လုပ်နိုင်မှုလို့ချင်းဘယ်သရှင်နားထောင်တော့ကိုကြိုက်တဲ့ရိုက်ချက်စတိုင်နဲ့ကိုကကိုဒီရှင်ဖန်ပြီးပြီးတော့ဒီခတ်လို့ကြာသွားမှာဖြစ်ပါတယ်။ပြန်စိတ်ကြီးလက်ကြီးနဲ့ဇွဲကောင်းကောင်းနဲ့ပြီးအောင်
လေ့ကျင့်ဖို့လိုပါတယ်ပြီးအောင်တက်ဖို့လိုပါတယ်အခုဒီသင်ရိုးကိုကျွန်တော်တို့ဒီအပြင်မှာကျွန်တော်စီမှာလူကိုယ်တိုင်လာတက်တဲ့လူတွေနေတော့တောင်းလာဒေးလာအဲ့လိုကြည့်ရမှာအဲ့ဒါကြောင့်လမ်းကြောင်းတော့ရှိပါတယ်ကျွန်တော်လည်းပြီးအောင်တင်ပြီးတော့မှာကျွန်တော်စီမှာတန်တန်းတက်လို့တင်ပြီးမှာလို့ကျွန်တော်ရှိမှာလို့ပြောခဲ့ပြီလားအဲ့တော့သင်ယူသည်ရှိမယ်ကြာမယ်ဆွဲကောင်းကောင်းနဲ့လိုက်ကျင့်နိုင်မှုလိုပါတယ်သင်ယူဖို့ပြီးသွားပြီသင်ခန်းစာတွေကလုံးတီးခတ်နိုင်လို့ဆိုရင်တော့ပဋ္ဌာန်းအချိန်ကပယ်ဆန်းတဲ့ညာဆန်းတဲ့ကြားတဲ့နေထားကိုတီးနိုင်ရမယ်ဒါဆုံးမနဲ့အောင်ဒီလိုတီးခတ်ဖို့လိုပါတယ်အဲ့တော့ကျွန်တော်ဘုသင်ကြားပေးမယ်ဒီသင်ကြားပေးရဲ့လမ်းကြောင်းဒီဒီလိုတန်းအချိန်ကတိခတ်နည်းကိုနည်းစနစ်ပိုင်းလေးသိချာနားလည်အောင်သင်ကြားပေးရဖြစ်ပါတယ်။ရပေါ်ပူလာဖြစ်မဲ့သရှင်တွေကိုဒီတိပြမှာလည်းမဟုတ်ပါဘူး။ဒီသင်ယူရတဲ့နမူနာသရှင်ကိုတိခတ်ပြီးသွားရင်ပေါ်ပူလာဖြစ်နေတဲ့သရှင်တွေဒီတကယ်လို့ဒီလိုရလာမှာပါ။အားလုံးလည်းနားလည်သဘောပေါက်ထားဖို့လိုပါတယ်။ဒီနေ့တဲ့သင်ခန်းစာတော့ကျွန်တော်တို့တော့ပါမယ်။အဲပြီးရနားလူပဲနားပါပေါ့။ဒီကျေရတော့ဒီကျွန်တော်တင်လာခုတက်ကနေဒီနေ့အစ28ခုဖြစ်သွားပြီပေါ့နော်တင်ကန်းက28ခုဖြစ်သွားပြီဒီကျေရကဘူးမတင်ကန်းကတက်ကိုလာတွေ့တယ်တွေ့တော့ဘူးမလန်လိုက်ကျင်ပေါ့နော်ဘူးမလိုက်ကျင်လည်းကျင်လို့ရပါတယ်တင်ကန်းဆိုင်ဒီတရစ္ဆာနေကျင်မယ်လေးဒီရှားခွဲပြီးတော့ပြင်ပြပေးတာဖြစ်ပါတယ်အဲနောက်ကြရလူရတဲ့နောက်ကြရလျောက်ကပုံမှန်တက်ကနေစားလေးစဉ်တိုင်းကနေကျင်ပြီးတော့လိုက်ခဲ့လို့ရပါတယ်တင်အောင်နောက်ကြရမရှိရဘူးเนาะတင်ကန်းဆိုင်ဒီပုံမှန်ဆိုင်နားမလဲစရာအကြောင်းလို့ပြောတဆင်ချင်းသာလိုက်ခဲ့ခင်မီအောင်လိုက်နေလို့ပြောလို့မီပေါ့နော်တချို့ကျော်လည်းမမီသေးရောလေကိုမကြည်ညိုသေးရောပြန်ကျင်နေဒီစစ်ဆက်ပြီးတော့လိုက်လာလို့ရပါတယ်ပြောတော့မကြည့်ပါနဲ့ကျင်နေအောင်ကျင်မှာကျွန်တော်တော့ပုံမှန်တင်ပြီးတော့မှဖြစ်ပါတယ်ပြောပလိုက်နေတဲ့လူကလည်းအမှအားငယ်ကြမလို့ပါနရီယာကိုရရတာဆိုတော့သူလေ့ကျင့်မှုများလို့ဖြစ်ပြမယ်ဒါမှမဟုတ်ယင်းနေရာကော့ရရတာလို့ဖြစ်ပြမှာပေါ့နော်သူတို့မိလိုက်ရင်စွန့်ကြည့်တဲ့လိုက်လို့များလို့နော်ကိုတော့လေ့ကျင့်ကြည့်ပြရသူတို့ဒီနေ့ရပါလို့ဆိုတော့ဒီရှိမဲ့လေ့ကျင့်တာအတွက်ကြောင့်ရပါခဲ့တယ်ကိုကတော့ဒူးတဲ့နည်းပို့ပြီးတော့ထပ်ပြီးတော့ကျင့်ပြရတယ်လေ့ကျင့်မှုများမှလာတယ်တင်ငန်းလိုက်ပြီးကျင့်ရပြီးတော့နောက်ဆက်တက်ဖို့လည်းအဆင်ပြေတာဖြစ်ပါတယ်ရစေကြီးရေပေါင်းပေါင်းနဲ့တည်ကျင်ပြီးပါပဲစိတ်ပြည့်စရာအားငယ်ကြလို့မလိုပါဘူးဒါကူတချီကိုရောက်ရတဲ့နေသားကိုကြည့်တယ်လို့ရင်ကိုယ်ရှိမှဒီနေသားကိုရောက်ဖို့အတွက်အစ်စ်နေကြော်ဖြတ်ခဲ့ပြီလားပြန်ကြည့်လို့ရတယ်ဟုတ်လားဒါကူရှိမှဘယ်လိုလုပ်ခဲ့တယ်အခုဒီနေ့နေသားကိုရောက်ပြီဆိုတော့ကိုယ်ပေါ့ပေါ့ရှိတဲ့အတိုင်းညောင်းမကြည့်နဲ့လက်ရှိကျင့်တဲ့နေသားကိုကကျင်ရောင်ကျင့်နောက်ဒီနေ့ကြွားပြီးတဆင်ချင်းရောက်သွားတာပါအဲ့တော့လုံးကြီးဖို့လိုပါတယ်ရဒီနေ့တော့သင်္ကန်းစာတလောက်ပါပဲသုံးဆက်တိုင်းပါပဲသင်္ကန်းစာကြီးလေ့ကျင့်ခန်းကြီးတရှိနေယူဒီစရာစိတ်ဝင်စားနေဒီလားတိခတ်လေ့ကျင့်ပြီးတော့ရှင်းတော်တဲ့သင်္ကန်းတိခတ်နေယူကြွန့်ကြွန့်ကျင့်ပတ်ပိုင်နေနေစနစ်တကျတိခတ်နိုင်နေကတာသမားတော်ကြီးဖြစ်ကြပါလေကျွန်တော်ဆုတောင်းပေးပါတယ်